ဒုက္ခမန္တန်လို့လည်းပြောလို့ရတဲ့ဒီမန္တန်ကြီးဟာအင်မတမအရေးပါတဲ့မန္တန်ကြီးဖြစ်တယ်လို့ကျွန်တော်အနေနဲ့ဒီလိုမြင်ပါတယ်အထူးသဖြင့်ကျွန်တော်တို့နိုင်ငံကျွန်တော်မြန်မာနိုင်ငံအတွက်ငြိမ်းချမ်းရေးအတွက်ရောဒီဖြင့်နိုင်ငံရေးလူမှုရေးစီးပွားရေးပညာရေးကျန်းမာရေးကအစအားလုံးဒီနီနာရှိနိုင်ငံများနဲ့ရှင်လဲအောက်ကျနောက်ကျဖြစ်နေတဲ့ကျွန်တော်နိုင်ငံဤတွင်စစ်မငြိမ်းသေးတဲ့ကျွန်တော်နိုင်ငံမှာဒီသဒုတ်္တမန္တန်ဆိုတဲ့ဒီဒီမီဒီယာမန္တန်ကြီးကလည်းအင်မတားမအရေးကြီးပါတယ်ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခဲအောင်ကစတုထမန်နိုင်လို့ခေါ်တဲ့မီဒီယာတွေရဲ့အခန်းကဏ္ဍဟာအရေးကြီးကြောင်းကချင်ပြည်နယ်မြစ်ကြီးနားမြို့မှာ၃ရက်ကြာကျင်းပခဲ့တဲ့တထမအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံဖွင့်ပွဲအခမ်းအနားမှာပြောဆိုခဲ့တာပါစတုထမန်နိုင်လို့ခေါ်တဲ့သတင်းမီဒီယာရဲ့အခမ်းကဏ္ဍဟာနိုင်ငံတကာနိုင်ငံအတွက်အရေးကြီးကြောင်းအများစုကနားလည်ထားကြပေမဲ့အခုလိုမျိုးအသွင်ကူးပြောင်းရေးကာလတစ်ခုမှာစိန်ခေါ်မှုတွေကအများကြီးရှိနေစေပဲဖြစ်ပါတယ်အစိုးရပိုင်းထဲမှာဒီတည်င်းယူတဲ့အချိန်မှာဖြစ်တဲ့စိန်ခေါ်မှုပေါ့နော်အဲ့ဒီဘိုင်းကိုပြောချင်ပါတယ်ဒီအစိုးရဌာနဆိုင်ရာပေါ့နော်ဒီအစိုးရဘိုင်းမှာဆိုလို့ရှိရင်ဝင်ကြီးချုပ်ကလွဲပြီးပေါ့နော်ကျန်တဲ့ဝင်ကြီးဌာနတွေကြတော့နည်းနည်းအဆင်ပြေတယ်ပေါ့နော်တည်င်းယူရတာအဆင်ပြေတယ်ပြီးလို့ရှိရင်ဒီဌာနဆိုင်ရာတွေမှာကြတော့နည်းနည်းခက်ခဲတယ်ဆိုတာတကယ်လို့ကျမတို့ကမြို့နယ်မှာသွားလိုက်လို့ရှိရင်တို့ကခရိုင်ကခွင့်ပြုချက်လိုတယ်ခရိုင်မှာသွားလိုက်လို့ရှိရင်ပြည်နယ်ကခွင့်ပြုချက်လိုတယ်အဲ့လိုမျိုးပြည်နယ်မှာသွားလိုက်လို့ရှိရင်ကြတော့လေဒီဝင်ကြီးဌာနပေါ့နော်ဝင်ကြီးရဲ့ခွင့်ပြုချက်တွေလိုဆိုပြီးတော့အဲ့လိုအဆစ်ဆင့်သွားရတယ်ဒါပေမဲ့အဲ့လိုအဆစ်ဆင့်သွားရတဲ့အချိန်မှာတခြားဌာနတွေကြောင့်အဲ့လောက်ကြီးမခက်ခဲဘူးဒါပေမဲ့အဓိကခက်ခဲတာကတော့ဒီနေလုံဝင်ကြီးပေါ့နော်နေလုံဝင်ကြီးဌာနကနေပြီးတော့ gain တဲ့အပိုင်းလေးတွေပေါ့နော်အဲ့ဒီကနေသွားတဲ့ဌာနဆိုင်ရာရဲ့အပိုင်းမှာဆိုလို့ရှိရင်အမှအခက်ခဲရှိရပေါ့နော်ကချင်ပြည်နယ်အခြေစိုက် RFA တည်င်းထောက်မတ်အဲလစ်ဘက်ဂျာမန်ကသူတို့ကြုံတွေ့နေရတဲ့စိန်ခေါ်မှုတွေတဲကတချို့ကိုပြောပြတာပါအစိုးရဌာနဆိုင်ရာတွေမှာတမကပဏိပခတွေလူခွင့်ရေးချိုးဖောက်ခံနေရမှုတွေရှိနေတဲ့ကချင်ပြည်နယ်ထဲမှာလူစုတွေကြားတည်င်းရယူဖို့ကလည်းမလွယ်ကူဘူးလို့ဆိုပါတယ်ဒါ့အပြင်လက်လက်ကန်အဖွဲ့တွေနဲ့ပတ်သက်တဲ့တည်င်းတွေတွားယူရမှာလည်းမတူညီတဲ့စိန်ခေါ်မှုတွေရှိနေတယ်လို့ဆက်ပြီးပြောပါတယ်လက်နက်ကိုင်တချို့အဖွဲ့အစည်းတွေရှိရပေါ့နော်ရှိတဲ့ချိန်ကြလို့ရှိရင်ကကျမတို့ကဒီ KIA ဘက်မှာဖြစ်ပေါ့နော်တခြားဒီတိုင်းသားလက်နက်ကိုင်ရှိတဲ့ဒေသမှာဆိုလို့ရှိရင်တင်းသွားယူတဲ့ချိန်ကြလို့ရှိရင်ကျမအရင်ကအင်တာဗျူးတွေသွားတယ်ပေါ့နော်အင်တာဗျူးတွေသွားပြီးတော့ပြန်လာတဲ့ချိန်မှာဆိုလို့ရှိရင်ဒီတက်ကနေပြီးတော့တရားစွဲမယ်ဆိုပြီးတော့အဲ့လိုဟိုပြောတဲ့ဟာတွေရှိလာတယ်ပေါ့နော်ရှိလာတဲ့ချိန်ကြတော့ဒါကျမတို့တက်ဘာဖြစ်လာလဲဆိုလို့ရှိရင်ကတခြားလူတွေကိုဒါပြန်ပြီးတော့မသွားရေးအောင်အဲ့လိုမျိုးပြောတဲ့အပိုင်းလေးတွေရှိရပေါ့နော်ဆိုတော့ပြီးလို့ရှိရင်နောက်တစ်ခုဒီထဲမှာက B2 စစ်တွေရှိရတဲ့ကြောင့်မလို့ဒီလိုစစ်တင်နဲ့ဆက်ဆက်တဲ့ဒီတည်င်းတွေပေါ့နော်အဲ့လိုမျိုးတွေလုတ်တဲ့ချိန်မှာဆိုလို့ရှိရင်လည်းကျမတို့အဲ့လိုသူတို့ရဲ့ပြောတဲ့ဟာတွေခံရပေါ့နော်ဥပမာကျမဒီပေါင်ဝါဘက်မှာဆိုလို့ရှိရင်ဒီတတ်သူကိစ္စနဲ့ပတ်သက်ပြီးတော့ကျမတည်င်းလုတ်တဲ့ချိန်မှာဆိုလို့ရှိရင်လည်းကျမတို့သွားလိုက်တယ်သွားလိုက်တဲ့နောက်မှာသူတို့ရဲ့လူတွေကနောက်ကနေပြန်ပြီးလိုက်တဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးတွေရှိရဲဒါပေမဲ့အဲ့လိုကိုထီလျာအဲ့လိုမျိုးထိခိုက်တာတွေတော့မရှိဘူးပေါ့နော်ဆိုတော့ဒါပေမဲ့ဒါတွေကကိုအလုတ်လုတ်တဲ့ပုံမှာဒါတွေကနောက်ဆက်ဖြစ်စေရဲ့အချက်တွေလည်းဖြစ်စေတယ်ပေါ့နော်တိုင်းသားပြည်နယ်တွေမှာအခြေစိုက်တဲ့သတင်းသမားတဦးချင်းစီမှာစိန်ခေါ်မှုတွေရှိနေတယ်လို့ပြည်နယ်အခြေစိုက်သတင်းတိုက်တွေမှာလည်းစိန်ခေါ်မှုတွေကအများကြီးရှိနေတယ်လို့ဒေသတွင်းကသတင်းစာတိုက်တစ်ခုမှာရှိတဲ့တာဝန်ရှိသူတဦးကပြောပါတယ်ဆိုတော့ပထမတစ်ချက်ကတော့ကိုရီးယားဒီ capacity ပေါ့လေနော်ဆိုတော့အဲ့ capacity ကအရေးကြီးတယ်ကိုဝန်ထမ်းတွေရဲ့စွမ်းဆောင်ရည်စွမ်းဆောင်အားနော်ဆိုတော့ဒီသတင်းသမားတွေရဲ့စွမ်းဆောင်ရည်စွမ်းဆောင်အားပေါ့နော်သူတို့ရဲ့အရေးအသွေးအဲအားနဲ့ပတ်သက်ပြီးတော့မြင့်တင်ပေးဖို့နောက်အဲဒီကောင်းတဲ့အရေးအသွေးတွေပြန်ပြီးတော့ဆက်လက်ထိန်းသိမ်းသွားဖို့ပြီးတော့တကယ်ကောင်းတကယ်ထက်တကယ်တော်တဲ့အရေးအသွေးရှိတဲ့ဝန်ထမ်းတွေကိုကြာရှည်ထိန်းထားနိုင်ဖို့ဆိုတဲ့အပိုင်းပေါ့နော်ဒါကတော့ဒီဥစားဝန်ထမ်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးပြောလို့ရမယ်နောက်ဒုတိယအပိုင်းအနေနဲ့ပြန်ပြောမယ်ဆိုရင်တော့ဒီ financial ပေါ့နော်ဆိုတော့ငွေကြေးနဲ့ပတ်သက်ပြီးတော့သိတဲ့အတိုင်းဟောမြန်မာမှာမမဟုတ်ဘူးเนาะမြန်မာနိုင်ငံမှာမမဟုတ်ဘူးအခုတကဘာလုံးမှာဒီ print media တွေကအခုကျနေပြီအားလုံးကဒီ online ကိုသွားနေတဲ့အချိန်ဖြစ်နေတဲ့အခါကျတော့ကိုရီးယားလည်းအဲ့ gate ထဲမှာဘလုံးမှမယုံနိုင်ဘူးဆိုတော့အဲ့ gate ကိုကိုရီးယားဝင်တိုးနေရတာပေါ့เนาะဆိုတော့အဲ့အခက်ခဲရှိတယ်ဆိုတော့အဲ့မှာငွေကြေးနဲ့ပတ်သက်ပြီးမှကိုယ့်ဘက်ကိုရပ်တည်နိုင်ဖို့သ
တို့ပြောတဲ့ဒီဥစ္စာပေါ့နော် sustainability ပေါ့ sustainable အရာဆိုရင်တော့ဥစ္စာကိုခြေတော့ပေါ့ကိုရက်တည်ဖို့ဆိုတာဒါမနေရုံရအောင်မဲ့အနေထားမှာရှိတယ်2019နှစ်စံပိုင်းမှာနေကြီးနာဂျာနယ်ကသတင်းတောင်နှစ်ဦးကိုပုတ်ကလိကပိုင်ကုမ္ပဏီတစ်ခုဖြစ်တဲ့တခေစစ်ကုမ္ပဏီကဖမ်းဆီးရိုက်နှက်ပြီးတဲ့နောက်အခြေတင်ဖြစ်ခဲ့ပြီးကုမ္ပဏီဘက်ကတရားစွဲဆိုခဲ့တယ်လို့နေကြီးနာသတင်းဂျာနယ်ကတာဝန်ရှိသူတွေကပြောပါတယ်။နောက်တတိယအပိုင်းကျတော့သူကပုံမှန်လေးနှစ်တဲ့အပိုင်းဖြစ်သွားပြီ။သူကျတော့ဒီဟိုစားပေါ့ media freedom နဲ့ဒီ access to information တို့right to information တို့เนาะအဲ့ကောင်လေးနဲ့သွားညှိပြီဆိုတော့အဲ့ကောင်လေးနဲ့သွားညှိတဲ့အခါကျတော့ကိုရီးယားဒီမှာသတင်းယူခွင့်သတင်းတင်ဆက်ခွင့်ဘလောက်ထိလွတ်လပ်တယ်အစိုးရကလွတ်လပ်စွာရေးသားထုတ်ဖော်ခွင့်ပြုတယ်ပဲပြောပြောတကယ်လက်တွေ့မှာကိုကဟိုမြန်မာတနင်္ဂနွေလောက်မှာသတင်းတောက်ပေါင်း53,000လောက်ကဒါတရားစွဲဆိုခံထားရတယ်တချို့ဆိုထောင်ထဲမှာရောက်နေပြီဆိုတော့ဟာမျိုးလည်းရှိတော့ဟိုကိုရီးယားလည်းတားရရမဖြစ်လာနိုင်ဘူးမပြောနိုင်ဘူးဆိုတော့ကိုရီကိုနိုင်ကောင်တောင်မှအခုဒီတရားစွဲခံထားရတယ်เนาะဆိုတော့ဟိုအဲ့လိုအနေထားရရှိခါကျတော့ဟိုဒီသတင်းရယူမှုနဲ့တင်ဆက်မှုဘိုင်းဆိုင်ရာမှာလဲကိုရီသတိထားပြီးသွားနေရတဲ့ခါကျတော့သူကအခက်အခဲအဲ့မှာလည်းရှိတယ်ဗောနော်တဒမအချိန်မြောက်တိုင်းရင်းမီဒီယာနေလာခံကို Ethnic Media for Justice တရားမျှတမှုအတွက်တိုင်းရင်းမီဒီယာဆိုတဲ့စံပုံနဲ့ကချင်ပြည်နယ်မြစ်ကျင်းသားမျိုးမနှောခွဲမှာရှိတဲ့မကြွယ်ခမ်းမမှာမြန်မာသတင်းအဖွဲ့ BNI ကကမကထပြုပြီးတော့ကျင်းပခဲ့ရအဲ့ဒီနေလာခံမှာသတင်းတောက်တွေရဲ့လုံခြုံရေးသတင်းမီဒီယာကဏ္ဍရဲ့ရှေ့တည်တံ့ခိုင်မြဲရေးတိုင်းသားပြည်နယ်အသီးသီးမှာရှိတဲ့သတင်းမီဒီယာသမားတွေရဲ့စိန်ခေါ်မှုတွေကိုဆွေးနွေးခဲ့ကြပါတယ်ကချင်ပြည်နယ်မှာကတခြားပြည်နယ်နဲ့နေနေ꿰ပြရဲမတူတဲ့အခက်အခဲလေးရှိတာမျိုးတွေရှိတယ်။တူညီကြတယ်လည်းရှိတယ်ဆိုတော့အထူးသဖြင့်ကတော့ကျမတို့ဒီညီလာခံမတိုင်ခင်မှာလည်းကချင်ဒေသမှာခြေဆိုင်တဲ့အထူးသဖြင့်မြစ်ကျင်းသားမှာခြေဆိုင်တဲ့သတင်းထောက်တွေရဲ့လုံခြုံမှုတွေဖမ်းဆီးခံရမှုတရားစွဲဆိုခံရမှုတွေရှိတဲ့ခါကျတော့အဲ့ဒါလည်းတစ်ပိုင်းအဲ့ဒါမျိုးတွေကြတော့ရှင်လေခုနကနေမြေထဲမှာဖြစ်နေတဲ့စီမံကိန်းနဲ့လည်းဆက်ဆက်တာပေါ့နော်ဆိုတော့ဒါကတခုခုမှတရားမျှတမှုကအားနည်းနေတယ်လို့မြင်တယ်ဆိုတော့အဲ့ဒီအနေထားပေါ်မှာအခြေခံပြီးတော့ပေါ့နော်ဒီရဲ့တတမအချိန်မြောက်တိုင်းရင်းမီဒီယာညီလာခံရဲ့ဆောင်ပုဒ်ကိုတရားမျှတမှု over ethnic media for justice ဆိုတဲ့ခေါင်းစဉ်ကိုဆောင်ပုဒ်လေးကိုရွေးချယ်ရတာဖြစ်ပါတယ်ဗောနော်။ဌာနေတိုင်းသားတွေရဲ့အချိန်နေကချင်ပြည်နယ်အတွင်းမှာရှိတဲ့သတင်းသမားတွေနဲ့ဒေတာခံပြည်သူတွေအတွက်ဆုံးရှုံးနေတဲ့အခွင့်အရေးတွေတရားမျှတမှုတွေအတွက်အပြည့်ရရှိရေးဆွေးနွေးခဲ့ကြပါတယ်။ဒီဥပဒေပိုင်းဆိုင်ရာသူတစ်ပြင်းကတော့တရားမျှတမှုဆိုတဲ့ခံမှာပဋိပက္ခတွေရှိနေစေဖြစ်တဲ့ကချင်ပြည်နယ်မှာဆိုရှင်မီဒီယာသမားတွေအတွက်ကောပြည်သူလူတွေအတွက်ကောဟောတော့ကျွန်တော်အစုအဖွဲ့ TV ကသူတွေအတွက်ကဒီတရားဥပဒေနဲ့တရားမျှတမှုတွေအစုံတရားရှေ့ရရှိဖို့တော့ကျွန်တော်စာပေပြီးဆောင်ရွက်ပါမယ်ပထမအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံကိုမြန်မာနိုင်ငံကဒေသအသီးသီးကသတင်းသမားတွေ BNI အဖွဲ့ဝင်သတင်းဌာန14ဘွဲ့ကကိုယ်စားလှယ်တွေအရက်ပတ်အဖွဲ့စည်းတွေပြည်내အတွင်းမှာရှိတဲ့ရိုးရာယဉ်ကျေးမှုအဖွဲ့တွေစစ်ဘေးရှောင်ပြည်သူတွေစုစုပေါင်းလူဦးရေ200လောက်တက်ရောက်ခဲ့ကြပါတယ်ဒီညီလာခံမှာသတင်းအချက်အလက်ရယူပိုင်ခွင့် Right to Information ဥပဒေကိုအမြန်ဆုံးပြဋ္ဌာန်းပေးဖို့အပါအဝင်အချက်6ချက်ကိုလည်းတောင်းဆိုလိုက်ကြပါတယ်ဒီ Right to Information ဆိုတာကျမတို့ဒီတနှစ်နှစ်နှစ်လောက်ရှိပြီပေါ့နော်လွန်ခဲ့တဲ့ကာလတွေမှာဆိုလို့ရှိရင်ကျမတို့သတင်းမီဒီယာတနိုင်ငံလုံးမှာရှိတဲ့သတင်းမီဒီယာသမားတွေကသတင်းရယူခွင့်တွေအရင်ခက်ခဲရှိတယ်ဆိုတော့တစ်ဖက်ကလည်းရက်ဖက်အဖွဲ့တွေနဲ့လည်းဒါကိုသိရှိနားလည်တဲ့ပုံမှာရက်ဖက်အဖွဲ့တွေကလည်းဒီ right to information ကိုသူတို့ research လုပ်ပြီးရေးဆွဲတာရှိတယ်ဆိုတော့ BNI အနေနဲ့ကလည်းဒါမီဒီယာထက်ကအစုအဖွဲ့တစ်ခုဆိုတဲ့အခါကျတော့ဒီ right ဒီရဲ့ညီလာခံကနေပြီးတော့အခြေခံပြီးတော့ပေါ့နော် BNI အနေနဲ့ကဒီ right to information ဥပဒေပေါ့နော်အဲ့ဒါကိုအမြန်ပြဋ္ဌာန်းဖို့အတွက်ကိုကျွန်တော်တို့က CSO နဲ့လည်းဟိုပူပေါင်းလောက်ဆောင်ပြီးတော့တိုက်တွန်းသွားမယ်အဲ့ဒီပိုင်းမျိုးလေးတွေလုပ်သွားမယ်နောက်ပြီးတော့သက်ဆိုင်ရာကျွန်မနှစ်စဉ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာဆိုလို့ရှိရင် Media Development Conference ဆိုတော့လုပ်နေကြရှိပါတယ်ဒီဇင်ဘာလတိုင်းပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဒီ conference မှာဆိုလို့ရှိရင်လည်းဒါကိုလည်း BNI အနေနဲ့တက်ရောက်ပြီးတော့ဒါကိုတိုက်တွန်းလောက်ဆောင်သွားဟိုတိုက်တွန်းသွားဖို့အတွက်ပေါ့နော်အမြန်ပြဋ္ဌာန်းဖို့အတွက်တိုက်တွန်းသွားမယ်လို့တော့ကျွန်မအဲ့လိုမျိုးပြောချင်ပါတယ်အဲ့ဒီဥပဒေကိုအမြန်ဆုံးပြဋ္ဌာန်းပေးဖို့တောင်းဆိုချက်အပါအဝင်မီဒီယာဥပဒေနည်းဥပဒေတွေကိုတိုင်းသားဘာသာတွေနဲ့ဘာသာပြန်ဆိုထုတ်ဝေပေးရန်မီဒီယာပတ်မိုးသူတွေအနေနဲ့လည်းဒေသအခြေစိုက်သတင်းဌာနတွေကိုနည်းပညာပိုင်းဗဏ္ဍာရေးပိုင်းဆက်လက်ကူညီသွားကြရန်တောင်းဆိုခဲ့ပါတယ်။ဒါ့အပြင်အစိုးရအနေနဲ့အကြီးစားဖွံ့ဖြိုးရေးစီမံကိန်းတွေနဲ့ပတ်သက်ပြီးမူဝါဒတွေချမှတ်ကသတင်းမီဒီယာတွေအပါအဝင်အများပြည်သူသိရှိနိုင်ရေးအတွက်
ဖွင့်လင်းမြင်သာစွာချမှတ်ထားရန်ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရမှာပါဝင်ပတ်သက်သူတွေရဲ့အစုအဖွဲ့အသီးသီးမှာမီဒီယာမူဝါဒတွေကိုတရားမျှတမှုရှိစွာနဲ့ချမှတ်ပြတ်ထန်းသွားရန်အပြင်လာမယ့်2020အထွေထွေရွေးကောက်ပွဲမှာလည်းတည်ငြိမ်ရယူခွင့်အတွက်နည်းမည်နေရာကန့်သတ်မှုမရှိဘဲလွတ်လပ်စွာသွားလာရယူခွင့်ရှိဖို့တောင်းဆိုခဲ့ပါတယ်တိုင်းမီဒီယာညီလာခံကိုတော့ပြည်내ခုနှစ်ခုစလုံးမှာ BNI ကကမကထပြုလုပ်ပြီးတော့ကျင်းပခဲ့ပြီးဖြစ်ပါတယ်ပြည်내တည်တည်မှာဆိုတော့သူ့ရဲ့ဒေသအခြေဆိုင်သတင်းထောက်တီထားရှိလာတာမျိုးနဲ့ပဲထားရှိလာခြင်းအပြင်ဒီတိုင်းဒေသသတင်းတွေတိုင်းဒေသဒေသကသတင်းတွေတိုင်းဒေသပြည်သူတွေရဲ့အသံတွေကိုရေးသားဖော်ထုတ်လာတဲ့အားမျိုးရှိတယ်ဒါကတိုင်းဒေသမီဒီယာညီလာခံကျင်းပခြင်းရဲ့ရလဒ်တစ်ခုလို့တော့ကျွန်မသုံးသပ်ခြင်းတယ်ဒီကချင်ပြည်နယ်မှာဖြစ်နေတဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေဒုက္ခတွေအရေးတွေနောက်ပြီးတော့မှကချင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့စီရဲတွေနောက်ပြီးတော့မှဒီဖြစ်ပွားနေတဲ့ခရီးသွားလာရေးအခက်ခဲတွေစတာတွေကိုကျွန်တော်တို့လာရောက်လေ့လာခွင့်နေရခဲ့တယ်အဲကြောင့်တစုတစည်းဒီထဲနဲ့ဒီကချင်ပြည်နယ်အရေးကိုပြည်နယ်တစ်ခုချင်းစီရဲ့အရေးကိုကျွန်တော်တို့ဆက်တိုက်လေ့လာခွင့်ရခဲ့တဲ့ဟာကတော်တော်လေးကိုအားတာတဲ့အချက်တစ်ချက်ဖြစ်တယ်လို့ပြောကြားဖြစ်ဆက်ပြောကြားလို့ပါတယ်စက်တင်ဘာလ16ရက်နေ့ကနေ18ရက်နေ့ထိ3ရက်ကြာကျင်းပခဲ့တဲ့ဒီသတင်းမှအချိန်မြောက်တိုင်းရင်းမီဒီယာညီလာခံမှာတိုင်းရင်းသားမီဒီယာမူဝါဒမူကြမ်းတစ်ခုပေါ်ထွက်လာရေးအတွက်ဝိုင်းဝန်းပူးပေါင်းပြီးတော့ဆွေးနွေးသွားခဲ့ကြပြီးတိုင်းသားဒေသတွေမှာဒေသဆိုင်ရာသတင်းသမားတွေပုံမှုပေါ်ထွက်လာရေးနဲ့လက်ရှိသတင်းသမားတွေရဲ့အကြောင်းအရာလိုက်အထူးပြုသတင်းရေးသားထုတ်ဝေသွားနိုင်ရေးအရေးသွင်းမြင့်တင်သွားရန်အရက်ပတ်အဖွဲ့အစည်းတွေအပါအဝင်သတင်းအရေးမြင့်တွေနဲ့သတင်းမီဒီယာကြားမှာတိကျခိုင်မာတဲ့သတင်းစီးဆင်းမှုအကောင်းလာစေရေးဆောင်ရွက်သွားရန်ဆုံးဖြတ်ခဲ့ကြပါတယ်။ဒါ့အပြင်မြန်မာနိုင်ငံမှာ Federal Democracy စနစ်ပေါ်ထွန်းလာရေးအတွက်သတင်းမီဒီယာတွေကတိုင်းဒေသပြည်သူတွေရဲ့အသံတွေကိုထင်ဟပ်စေတဲ့သတင်းတွေကိုပုံမူရေးသားဖော်ထုတ်သွားဖို့လည်းဆုံးဖြတ်ခဲ့ကြပါတယ်။ဒီနေ့ကျွန်တော်တို့နိုင်ငံကိုပြောမယ်ဆိုရင်ကျွန်တော်တို့နိုင်ငံနဲ့တူတဲ့နိုင်ငံဒီပြည်နိုင်ငံမှာဘယ်နိုင်ငံမှမရှိဘူးလို့ကျွန်တော်ကတော့ဒီလိုမြင်နေဗျ။ဘာကြောင့်လဲဆိုရင်လက်နက်ကိုင်တိုင်းသာအဖွဲ့အစည်းတွေအများဆုံးနိုင်ငံနိုင်ငံရေးပါတီလည်းအများဆုံးနိုင်ငံငင်းချမ်းရေးမရသေးတဲ့နိုင်ငံအဖက်ဖက်မှာချွတ်ချုံကြသေးတဲ့နိုင်ငံဆိုတဲ့နိုင်ငံကြီးပြဿနာပေါင်းစုံနဲ့ပြည့်နေနေတဲ့ကျွန်တော်နိုင်ငံကြီးဆိုတော့အိမတာမရှုပ်ထွေးပြီးတော့ခက်ခဲတဲ့ပြဿနာနဲ့ပြည်စုံတဲ့နိုင်ငံကြီးပေါ့လေဒီလိုနိုင်ငံမှာဒီသဒ္ဒတမန္တန်ဆိုတဲ့ဒီမီဒီယာမန္တန်ကြီးကအိမတာမအရေးကြီးပါတယ်ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ကိုအသွင်ကူးပြောင်းသွားနေတဲ့နိုင်ငံတကာနိုင်ငံအနေနဲ့တိုင်းသားဒေသတွေမှာဖြစ်ပျက်နေတဲ့လူ့ခွင့်ရေးချိုးဖောက်မှုတွေအစိုးရဌာနဆိုင်ရာတွေကိုဝေဖန်ထောက်ပြရေးသားရမှာသတင်းထောက်တွေကိုတရားစွဲဆိုထောင်ချတာတွေရှိနေတဲ့အတွက်ဒါတွေကိုလည်းအမြန်ဆုံးဖြည့်ရှင်းပေးဖို့လိုအပ်တယ်လို့ထောက်ပြခဲ့ကြပါတယ်သတင်းအရေးမြင့်တွေနဲ့သတင်းမီဒီယာတွေကြားသတင်းရယူခွင့်သတင်းစီးဆင်းမှုအားကောင်းလာမှသာမီဒီယာကဏ္ဍကနေဒေတာအတွင်းကပဏိပခတွေအတိုင်းအတာတစ်ခုထိရှော့ချနိုင်မှာဖြစ်ပြီးပြည်သူတွေအတွက်ထိရောက်စွာအလုပ်ကျွေးပြုနိုင်မယ်လို့သတင်းသမားတွေကထောက်ပြခဲ့ကြပါတယ်ရှင်